မော်ပြမျိုးမော်ပြမျိုးနှစ်ဆင့်တန်းမှာပါရဲဆိုပြီးတော့ဝင်လာတယ်ရဲဆိုပြီးဝင်လာတယ်ရဲဆိုပြီးဝင်လာပါတယ်ရဲဆိုပြီးဝင်လာပါတယ်မော်ပြမျိုးနှစ်ဆင့်တန်းမှာပါရဲဆိုပြီးဝင်လာတယ်အခုမေးရခါတော့ပြည်ရဲမဟုတ်ပါဘူးလို့ပြောတယ်လာလေးပါဒါတွေ့ခဲတွေ့ရဲ့ပစ္စည်းတွေပါကျွန်တော်လက်ထိပ်တွေလည်းတွေ့ရဲ့ဆေးကြောက်တွေလည်းတွေ့ရဲ့လေးပွားတွေလည်းတွေ့ပါရဲ့ကျွန်တော်ဒီသူတွေကတော့ဒီချဖန်းလာပါဘူးဟာနာတရားဟာနာတရားဒီကားထဲမှာ၄ယောက်ရှိနေပါဘူးတို့ဝင်လာတော့၄ယောက်ပါအခုတော့၂ယောက်ပဲကျန်တော့တယ်ကျန်တယ်အခုနိုင်ရွှေမင်းနေပါလေမော်ရီမျိုးနှစ်ဆင့်လမ်းပါပါမော်ရီမျိုးနှစ်ဆင့်လမ်းပါပါမော်ရီမျိုးဘဘိုးကြီးနှစ်ဆင့်လမ်းပါပါဝင်လာတော့ရဲလို့ပြောပြီးဝင်လာတာပါဝင်လာတော့ရဲလို့ဝင်လာတော့ရဲလို့ပြောပြီးဝင်လာတာပါနောက်ခုလားနောက်ခုလားတယောက်ကရဲလို့ပြောပြီးဝင်လာတယ်နေတော့တွေ့ချီတော့လေကွာနောက်ခုလားတယောက်ကရဲလို့ပြောပြီးဝင်လာတယ်ဒါသူရှေ့တွေ့ရဲ့ပစ္စည်းတွေပါခုနင်းပါဒါရဲတဲ့ဘုတ်ရှေ့တွေ့ပါလာတဲ့စိတ်တော့ပစ္စည်းဒါစိတ်တော့တွေပါဒါစိတ်တော့တွေပါဒါစိတ်တော့တွေပါရဲတဲ့ဘုတ်ကဒီမှာလက်ထိတ်လည်းပါတယ်ဘက်ကွာလည်းပါတယ်ကျွန်တော်ဒီမှာနောက်တစ်ယောက်နောက်တစ်ယောက်ကိုဖမ်းဆီးထားပါတယ်နောက်တစ်ယောက်ကိုဖမ်းထားပါတယ်အားလုံးဒါတော့သူ၄ယောက်ပါ၄ယောက်မှာသူအခုတော့လောတယ်၄ယောက်ပဲတွေ့ပါတယ်ဟာသူတို့ဘုံသူကြိုက်ပြီဟာသူတို့ဘုံဒါသူတို့ဘုံမှာသူတို့ဘုံမှာဗျာဟဲ့ဘုံဘုံဒီလိုရဲနေကွာရောဟဲ့တွန်းနေရောဘာမှမလုပ်ဘူးအဲ့ဟိုအဖေရောဘာမှမလုပ်ရဘူးတော့မလုပ်ရဘူးသူရဲလို့ပြောသွားတာညမပြောနိုင်ရောဘယ်လိုဒီနာမည်ကျွန်တော်လည်းလုပ်နေလုပ်နေပါဗျာအဲ့ဘုံလုံးလုံးဘုံဘုံလုံးပါဟုတ်ကဲ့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 ဟုတ်ကဲ
ဒီမှာရဲဒီမှာရဲတစ်စိတ်ပါတယ်ဒီမှာဆေးကြောက်ဒီမှာဓာလက်ထိတ်လေးกว่าဟေးဟေးအဲ့ပေါ်ရက်လို့မရဘူးနောက်ဘုံဝင်ပြီးပါဘူးလားစားရတယ်နော်ဆင်းနေမှာရဲလို့ဘုံနောက်ဘုံဒီတော့你弄个出来行不行啊你按照我们的
在哪里？在哪里？我白咱们来不对，我白咱们来不对。不要不要，路上我看到不要，看到没有？啊，有的。我跑完路苗嘛，我跑完路两万苗，都在地干呗。这个地干不，这个跑完路路没行吗？他妈一干的嘛啦啦的。我这什么钱我也别赚了，哎呀。啊，昨天那个不露巴拉了，对不对？哎哎，酷，那个。怎么了？怎么叫变身了？啊，怎么叫？怎么变身了？你咋咋知道我们这张身上就是？知道不能叫吧？不管是多少钱嘛，不能搞错了啊！不能搞错了，那都爷爷了，都爷爷了。好几个，好几个没见过，我们没见过。他说哥，我把哥抓来吧，哥，我嘛都，要管你闭嘴呢，先来吧，喏。我不要说，我出道了那么高，喏。我必须的，小高皮，我就皮。你要管的，要管到海边吧，如果他靠那了，那不来你就走了吧的。如果他靠那开了吧，还路条。这里你要不要玩了呀？高嘛，你要摆，你要摆，你要摆咩？我不摆，你要摆，我不摆。我你摆了，阿龙你要摆。我来摆了。哎呀，谁叫的哟？干嘛？爷子谁来摆的？干嘛？爷子谁来摆的？谁叫的来摆的？来推的哟。哪里有苗？哪里来摆的？哪里哟？龙王没去吧？哪个的哟？哪里有龙王没去吧？你龙王没去吧？我记得嘛。哎呀，那你了。毛鱼苗能生来吧？毛鱼苗能生来吧？啊，爷爷，你先来，赶快去了。他，你看，刚那边也行。他刚那边吧？对嘛对嘛，爷爷在来摆的，刚嘛爷爷在来摆的。不过爷爷要过来，就让我撇他。毛鱼苗，你也管来陪我来钓的。这种老婆那也差吧，肥肉那也差吧，喏，什么都标了盐都标了，什么辣菜的哟，辣椒的哟，啥来吧，看见？比较什么高嘛，都盐的谁来吧吧的？盐的谁来吧吧的？你这个都低度的嘛，找那米钱呀，不？好的，好吧，好吧。低度嘛，找那米。打招呼见你，打见你，好吧，打招呼见你，好吧，打招呼见你的。多么精彩！
毛玉米有那些奶妈吧？怎么样？毛玉米有那些奶妈吧？ 就那哥们，你们拍哪呢？我拍哪一个？我看下。两没得路，你看。两个变错了啦！哎呀，把那个，你也不要嘛。就那阿里亚的，俺是的嘛，看那个，木啊，阿里裤子这边，阿里，这边的，他妈就那那地铁把的，就那阿妹穿的啥呢？把把的。这个呢，这个呢，没的。OK，其他专门说不要嘛，就那这个叫干啥嘛？这个叫的，不干啥。 不知道的，毛豆，这个叫的，没对啊，后面地价吧那边，现在这边我说，现在有，现在这边我说，后面我说几倍了，几倍了，我几倍了，几倍了，没对价呢，地价吧，现在是干嘛？现在干的啦，下不下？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 下不下
lu ya ni ye so pau mau mau mi je bi a bi lu ko ne bi lu a bi da ne to ne ya di si sa bu bu ne bi a la mo bu la sa bu bu ne a ka la ba ya ba lu da ba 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 ye chalo a ka ba ma sa ma wa o bia sa ma wa o bia a ba de mi si a ko no a lu ma เยอะหรอมั้ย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 เยอะหร
哎，多，没啥，多少天见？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 多少天见
别改回来了，别改回来了，别改了，别改回来吧。我们干的那就是，干了，干的，哦，拉不干的呢？不是有这种的吗？谁用改也改回来吧。也问了吧？喂，我看了，这我都不了，我们干啥都干了。
他上回他们问第二名的，也是干的嘛？看了。我票没？快来！我们我们杨杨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 杨老板们来了呢，哎呦！那今天咋了？那我们今天咋了？我们就是，我们三个管理的。
我不知道。我们要不要呢？好，明天吧，立马来，还讲。好，你要，等我来看一下。你要不要等我家养吗？没得，不给那边。哎呦，哎呦，我来。好的。等家里快，等到，等到，等到那老板回来，我过来就完事。好，那那天我忙着回，等到后面，那快，快比较好些。现在不都给家了，等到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 ，
ဟုတ်ကဲ့ဒီလောက်ဒီလောက်ကတည်းကပြန်ခေါ်လာမယ်ဒီလောက်ဖက်တွေကဒီလောက်ပြန်ရှင်းပြအမေဒီလောက်ရပါတော့ရက်ပြရအောင်နော်ရေရောပါဦးတော်တူတူလေးအဲ့ဒါလည်းရှိရင်နှစ်လပဲနှစ်လလောက်ပဲရက်ပြရအောင်ဟာမင်းလည်းပြရက်ကတော့တော့ပါလေရှင်းပါဘူးတွေးနေတာပြည်သူတွေကတွေးနေတာဒါတော့ပြည်သူရဲပါဟုတ်ပြီနော်ပြည်သူရဲပါအဲ့ဒါလည်းပြန်ပါလို့ပြန်လို့ရတာတော့ကျွန်တော်တို့ပြည်သူရဲပါကြာပြီလားလုံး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 ပြီလားလု
我们是，还搞没啊？哎呀，哎呀，别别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 别好啊，没事，你们尽量先点兵嘛。不是，今天我问你，你表表表好。没，俺俩没有带那光嘛。你们都玩啥？带他妈带两米，没有见的，哎，没有，没不鸟见的了呀。没鸟见的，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 没鸟我要给你做个家长。哇，我三年通了的，阿龙啊，通完了都三年通了。我跟你说了，你要不要不要我想你留意。好比我当我的呀不交易。我说不要给他留意。不交易是吧，我当我的呀不是。不要为你呀。我说不要。都没有不要差给你。我说不来你呀。我说不要为你呀不交易。想你留意他的给他吧。不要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 啊，把我把裤脱了嘛？两个嘛？在三个就穿了开了，穿了，三个穿了开了。好，我把这个，我把这个，我把这个货。
叫打的哦。谁的哦？谁叫你打的哦？我来跟他们轮流。把他搂下来，给他搂下来。老板，烟呢？开烟了。哎，老板，烟。你妈烟的，你妈烟，你妈烟。老姐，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 老你过来，你过来，爷这个，这家过来，爷把你哄来了，现在怎么哄了？他怎么的？啊？毛不到哟？毛不到，你叫他拆去呗。在银行里交嘛？在银行交嘛？知道了吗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 ？知道了谁叫你老板那我不能也得给你说这边要把手拿上上上上快点啊这样的屋里去的这样屋里去的这样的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 屋里去的你现在就有保养。
哪里？哪里在做饭呀？那个。
ไอ้ยาเนี่ยตายยาโหลงอ่ะอ๋อเยอะกว่าเนี่ยมูยาตัวเราต้องเยอะเลยมูยาตัวเราเนี่ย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 เ
不要在里面，你弄你弄搞没有赔啊？挂了赔啊？要不要不你弄也有人看的，我弄弄弄一撮，阿弄弄嘛，阿弄耶稣的，耶稣，你扒拉的把我赔啊？那不不用还钱的？我赔啊嘞，我赔啊，你那块的呀吧？没，你那块的呀吧？你那块赔啊嘞？俺那应该吧？那俺那因为白，我俺那汤啊。没没有麻将，麻将麻给啥的拿的？没有啊，可以啊，你嘛，像你领带还不会麻给啥的？麻给啥的？这比如的呗，这种麻给啥的？错，我我来错了。咱们都耶稣当回耶稣派错的，当回耶稣的就把我们没有母的用的呀，没有家的，什么的用？母的呀，都来了没有？这那都你都来不忙了，就母的都，这都母的。那搞什么？我来母的。好嘛，姑啊姑，哎呀，哪里呀？哎，先把这个，对呀嘛，我来呀。好的，我来不来？
我把这个给我，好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